မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ21ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တရုတ်အာကာသယင်စွန့်ပစ်အစိပ်ပိုင်းတွေဒီမနက်အစောပိုင်းကရခိုင်ပြည်ဂွားမြို့နယ်အနောက်ဘက်မန်အောင်ကျွန်းရဲ့တောင်ဘက်ပင်လယ်ပြင်မှာကျရောက်ခဲ့ပါတယ်။ရခိုင်ပြည်နယ်ကစစ်ဘေးရှောင်တွေနဲ့ IDP ဒုက္ခသည်တွေကိုထောက်ပံ့တဲ့ပစ္စည်းတွေဈေးကွက်မှာရောင်းချနေတာအများအပြားတွေ့လာနေရပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီရဲ့ရိတ်ခါပို့လန်းဖောက်ဖို့ကြိုးပမ်းချက်မအောင်မြင်ဘူးလို့ခရီနီတက်မတော်ကဘာလို့ပြောဆိုလိုက်တာလဲဆိုတာနဲ့စစ်ကောင်စီကအရက်ဘက်စစ်ဘက်ပြင်းမှတ်တွေကိုမခွဲခြားပဲတိုက်ခိုက်လာတဲ့အပေါ်သုတေသနအဖွဲ့တစ်ခုကဘလို့မျိုးသုံးသပ်ထားပါတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါတရုတ်အာကာသယင်စွန့်ပစ်အစိပ်အပိုင်းတွေဒီနေ့မနေ့အစောပိုင်းကရခိုင်ပြည်ကွာမြို့နယ်အနောက်ဘက်66ကီလိုမီတာမောင်အောင်ကျွန်းရဲ့တောင်ဘက်104ကီလိုမီတာဝန်းကျင်ပင်လယ်ပြင်မှာကြာရောက်ခဲ့တယ်လို့စစ်ကောင်စီကတင်ထုတ်ပြန်ပါတယ်။အဲ့ဒီအစိပ်အပိုင်းတွေကြာရောက်မှုကြောင့်တဆုံတရာထိခိုက်မှုမရှိဘူးလို့ပြည်နယ်စစ်ကောင်စီရဲ့တင်ထုတ်ပြန်ရေးစာမျက်နှာရခိုင်နေစဉ်ကဖော်ပြထားပါတယ်။ရခိုင်ပြည်နယ်ပြည်မှာတရုတ်အာကာသယင်စွန့်ပစ်ပစ္စည်းကြားရောက်မှုမှာပြီးခဲ့တဲ့2020ခုနှစ်တုန်းကတစ်ကြိမ်2021ခုနှစ်တုန်းကနှစ်ကြိမ်2022ခုနှစ်မှာတော့နှစ်ကြိမ်ကြားရောက်ခဲ့ပြီးတော့အခုအကြိမ်မှာတော့6ကြိမ်မြောက်ကြားရောက်ခဲ့တာဖြစ်ပါတယ်ရခိုင်ပြည်နယ်ပြည်မှာအခုလိုတရုတ်နိုင်ငံအာကာသယင်စွန့်ပစ်ပစ္စည်းမကြာခဏကြားရောက်နေတဲ့အတွက်ရေထုထိခိုက်မှုအန္တရာယ်ရှိနိုင်တယ်လို့ဝေဖန်မှုတွေလည်းရှိနေပါတယ်ရခိုင်ပြည်နယ်ကစစ်ဘေးရှောင်တွေနဲ့ IDP ဒုက္ခသည်စခန်းတွေကိုထောက်ပံ့ပေးတဲ့ပစ္စည်းတွေဈေးကွက်ထဲမှာရောင်းချနေတာအများအပြားတွေ့လာရတယ်လို့ဒေသခံတွေနဲ့အရက်ဘက်အဖွဲ့အစည်းတွေကပြောပါတယ်။အတွေ့များလာတဲ့ပစ္စည်းတွေကတော့အမျိုးသမီးလားစင်3ပစ္စည်း၊ဆန်မျက်နှာသုံးတာပေါ်လင်နဲ့သွားတိုက်တန်းစတဲ့ကယ်ဆယ်ရေးအသုံးဆောင်ပစ္စည်းတွေဖြစ်တယ်လို့စစ်တွေမျိုးကအမျိုးသမီးတယောက်ကပြောပါတယ်။ဒါအပြင်ကုလသမဂ္ဂအပြည်ပြည်ဆိုင်ရာကလေးများရန်ပုံငွေအဖွဲ့ UNICEF တစိပ်ပါစာအုပ်ခဲတန်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR တစိပ်ပါမျက်နှာသုတ်တွေလည်းဈေးကွက်ထဲမှာတွေ့ရတယ်လို့ဒေသခံတွေကဆိုကြပါတယ်စစ်ဘေးရှောင် IDP တွေနဲ့ဒုက္ခသည်တွေကိုအစိုးရကကူညီထောက်ပံ့တာမျိုးမရှိတော့တဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေကနေကူညီထောက်ပံ့ပေးနေရတာဖြစ်ပါတယ်ထီးချိုင်မြို့နယ်စီကုံကျေးရွာဘက်မှာကချင်လူလိုက်ရေးတပ်မတော် KIA ထီးချိုင် PDF ဘူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဘက်က3ဦးတေဆုံးခဲ့ပြီးလည်းနဲ့ခေရန်တချို့ကိုလည်းကာကွယ်ရေးတပ်ဘက်ကတင်ဆက်ရမိခဲ့တယ်လို့ထီးချမ်းပြည်သူကာကွယ်ရေးတပ်ကနေသိရပါတယ်။မနေ့ကမနေ့ပိုင်းစီကုံကနေကွင်းကြီးဘက်ကိုစစ်ကြောင်းထိုးလာတဲ့အင်အား80ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကို KIA နဲ့ထီးချမ်းပြည်သူကာကွယ်ရေးတပ်ကပူးပေါင်းပြီးကြားဖြတ်တိုက်ခိုက်ခဲ့တာပါ။ညနေ9:00လောက်မှာတော့မြစ်ကြီးနားကနေဆင်းလာတဲ့ Jet Fighter 4စီးနဲ့အဲ့ဒီနေရာတွေကိုဘုံကျဲတိုက်ခိုက်သွားတယ်လို့လည်းဆိုပါတယ်။ကြားဖြတ်တိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဟာမနေ့ကညနေပိုင်းတုန်းကပဲစီကုံးဘက်ကိုပြန်လည်တပ်ဆုပ်သွားတယ်လို့သိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အိန္ဒိယမြန်မာနယ်စပ်မဏိပူရပြည်နယ်မှာဖမ်းဆီးခံထားတဲ့မြန်မာနိုင်ငံသားတချို့ကိုအခုရက်ပိုင်းအတွင်းအိန္ဒိယဘက်ကပြန်လွတ်ပေးဖို့ရှိနေတယ်လို့ကူညီဆောင်ရွက်ပေးနေသူတွေကပြောပါရယ်မဏိပူရပြည်နယ်ထဲမှာဖမ်းဆီးခံထားတဲ့သူအယောက်210ကျော်ရှိနေပြီးအိန္ဒိယနိုင်ငံအတွင်းတရားမဝင်ဝင်ရောက်နေထိုင်မှုနဲ့ဖမ်းဆီးခံထားပြီးအင်ဖာမြို့စကြဝဠာအကျဉ်းထောင်မှာဖမ်းဆီးချုပ်နှောင်ခံထားရတာဖြစ်ပါရယ်ပြီးခဲ့တဲ့ဇူလိုင်လကုန်မှာလည်းတိုက်ပွဲတွေကြောင့်မြန်မာနိုင်ငံသား900ကျော်ဟာအိန္ဒိယနိုင်ငံမဏိပူရပြည်နယ်
ne, chandel kiyang de go, trapi kolum geja bari, drurigo, enya baga, chetin, neyako, pian popo, nunjamu rile, shige bari, tabian trapi de shang niadu, yamanang and daria, bio deta, go yet chela drigo, enya asuyaga, a dita got you, then sida rile, shige bari, natana set a kune, sitaga ana, then be now by, enya nangam, nibura bine te go, yamanang and da, marang jo, mizuran bine de guro, luuye, don't down guejo, trapi de shang kere lu, enya the nizari ma popia bari. August Lasaku Yanima, Lumu Bribakari, Pinidem, Nibura Binekan, Emmanang and Bago, Trapide, Gathe Lumu Zulia Joha, Indianang and Degu, Pianle Winyak Dabilo, India Bagapio, so Tabare. Time green in some harmoniga moonlet by my kintow at a sick on see a kintow lay in the jow, Tiny Sama Yayi Colony there. Don't know goose be sham Sakanga Lu to the cho, take lampy, Trapie Bonconi Jare, Lu Diabare. Don't know who see patients can go big headed Sulina Sinia Nidunga. Sick on Sieli, Dagani, Bonje, Dakai Kera, Jang, Tining and Hego, Trapi, Denshang, La Javi, Yanini, Tang, Queen Yanni, Jadu, Pipare. Sip patient, the Chua, Eddie, Pipia, the Jang, Sip, Bain, Tikai, Kan, Samure, Shinibi, Lay in Tan, Bonan, with Jaria Kama, Take Lani, Jare, Lu, Asuba, Sip patients can go Yoshini, to the Gap, Yobare. Eddie, Sick on Sieli, Yene, Yahayan, Reha, Das Kandu go, Lena, Yakari go, Lay up, Pidina, ไหนบีปงเจตไคไข่หมูมาชิบูโลกรีนีตําดอเกยเยสิเยชุบปูมูจีปงไหนงาเปียวบาเรเลชิไทนิงงานแท้โกยောက်ชิณีเดกรีนีสิเปช่องโกท่องจอชิณีบีสิกองซีเยปงเจตไคไข่ขันยาเรโตนุกูสิเปช่องสคามาลูเยเลท่องวินจินคันชิณีบาเร ပြန်လဲထွက်ခွာနိုင်ခြင်းမရှိသေးဘူးလို့ဘုံမူကြီးဘုံနိုင်ကပြောပါတယ်။ လက်ရှိမှာတော့ဂရီနီပီကိုတမချချောက်လက်ကြံတက်သားတွေတမငငါလက်အောက်ခံတက်ရင်းနေရေနေမြေခံတက်ရေလက်ကြံတက်သားတွေနဲ့စာကခနဲ့လက်အောက်ခံတက်ရေးဆေးရေးကလှောက်ရှားနေတယ်လို့ KAS ရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်။စစ်ကောင်စီတက်ရဲ့ထောက်ပို့လမ်းကြောင်းအားလုံးကိုတော်လိုင်းရင်တက်ဖွဲ့တွေကဖျောက်တောက်ထားနိုင်တာကြောင့်ဂရီနီပီတွေကလက်ကြံတက်သားတွေဟာစာနာရေးခံမရှိနိုင်တော့ဘူးလို့ဘုံမူကြီးဘုံနို
ကျွန်တော်တို့ကနေရာနဲ့ရှိတဲ့နေတဲ့ပြည်လို့ကျက်တယ်လို့ဆိုတော့ပြည်ပြည်ပေါ့နော်
ကောင်းလန်းနဲ့ထောက်ပို့နိုင်တဲ့လမ်းကြောင်းတွေကိုတော်လိုင်းရင်တစ်ဖက်တွေကဖြတ်တောက်ထားနိုင်တာဖြစ်ပါတယ်။ဒါကြောင့်လဲစစ်ကောင်စီတပ်ဟာဂရီနီပီကိုလေကြောင်းတုံးတိုက်ခိုက်မှုတွေအလွန်ကြုံတုံးပြနေတာဖြစ်ပါတယ်။ အနာသိန်းနှစ်ခွဲကျော်ကာလအတွင်းနိုင်ငံအနှံ့နီးပါးစစ်မျက်နှာဖွင့်ထားတဲ့စစ်ကောင်စီတပ်တွေဟာတော်လိုင်းရင်အားစုတွေကိုစစ်စင်တိုက်ခိုက်ရမှာပြစ်မှတ်မခွဲခြားတဲ့စစ်စင်ရေးတွေပြုလုပ်လာတယ်လို့ ISP မြန်မာကဩဂတ်လ16ရက်နေ့မှာအစီရင်ခံစာထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်။ အစီရင်ခံစာအရစစ်တပ်အနေနဲ့စစ်ရင်အားရောင်းနေနေပြီလားဆိုတဲ့တုံ့တက်ချက်တွေနဲ့အတူတပ်ဖက်မှာစစ်ရေးအရအသာစီးရနိုင်တဲ့လေးချောင်းတိုက်ခိုက်မှုလက်နက်ကြီးနဲ့အတွဲလိုက်ပစ်တုံးလက်နက်တွေဗျူဟာမြောက်စစ်စင်ရေးတွေနဲ့နိုင်ငံအနှံ့အပြားမှာရင်ဆိုင်ထားနိုင်စေဖြစ်တယ်လို့ဆိုပါတယ်။ဒီအခြေအနေမှာစစ်ကောင်စီတပ်ဟာလက်နက်ကိုင်နဲ့အရသာပြည်သူမခွဲခြားပဲစစ်စင်တိုက်ခိုက်နေ
ကလေးတိုးလာနေတယ်လို့အစီရင်ခံစာမှာဖော်ပြပါတယ်စစ်တပ်အနေနဲ့တော်လိုင်းအင်အားစုတွေကိုတိုက်ခိုက်ရမှာအရှက်သားပြည်သူတွေကိုစစ်ရေးပြစ်မှတ်အဖြစ်လှောက်ဆောင်နေတာဟာအတော့ကိုစိုးစိုးဝါကျူးလွန်တာတွေပုံများလာတယ်လို့ခုခံတော်လှန်မှုအားကောင်းတဲ့စကိုင်းဒေသရှိကိုလွန်သူကတာလန်တိုင်းကိုပြောပါတယ်။ဆူဝါဒဘလော့ရီဆိုလဲဆိုတော့ဒီကျွန်တော်တို့ဒီမုံဟာဒီနာမခအလုံမျိုးပေါ့နော်ဒီစစ်ဌာနချု
ဒီအချက်ရဲ့20လောက်ထိပြည့်တဲ့ပုံစံမျိုးတွေအများကြီးလှုပ်လာတယ်ပြီးရင်ဒီဂျွာရီမှာဒီအတိုက်လေရင်နေသုံးပြီးတော့ပုံကျဲတဲ့အဆင့်တွေထိဆောင်ရွက်လာတယ်။ ဒီလိုမျိုးလေကြောင်းရောဂုံးကြောင်းရောတာဝေးပြက်လက်နက်ကြီးတွေနဲ့ရောလုံလုံကျွကျွကိုဒီစီးရေးပြစ်မှတ်မှုဖြစ်နေအရသာပြည်သူပေါ်မှာရွေချက်ရှိရှိဒီကျူးလွန်တာတွေကပုံမှုပြီးတော့ရှိလာတယ်လို့ဖြေကျင်ပါတယ်။ကလေးငယ်တွေအပါအဝင်အရသာပြည်သူတရားကြောအထိတေဆုံခဲ့ရတဲ့ပစည်းကြီးကျေးရွာကစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကျူးလွန်ခဲ့တဲ့ဖြစ်ရဟာကုလသမဂ္ဂအပါအဝင်ကမ္ဘာအင်အ
ကျွန်တော်တို့ရဲ့အရာသားတွေအဆုံးမှုကိုးတောင်နီးပါးရှိလာတဲ့အပြင်နေအိမ်အပါအဝင်အဆောက်အုံတွေမိရှုဖြစ်စီခံရတာကလည်းအရေးအတွက်အနေနဲ့ရှစ်တောင်းကျော်လာပြီလို့ဆိုပါရစေ။ကြိုက်တော်တော်လိုင်းအင်အားစုKRF စည်ရဲတာဝန်ခံကိုရဲသွေးနေကြတော့စစ်တပ်ကလက်နက်ကင်တပ်ဖွဲ့တွေကိုချေမုံတိုက်ခိုက်ရမှာအရာသားတွေရှိတဲ့ခြေရွာထဲကိုရန်တမ်းပစ်ခတ်မှုတွေနေတိုင်းလိုဖြစ်နေတာလို့တာဝန်ခံကိုပြောပ
ကျောင်းနေမီတော့ကျွန်တော်ပြောလို့ကျွန်တော်တို့အခုတက်မှာတက်တက်ရေးသုံးနေပြီးဆိုလို့ရှိရင်ဒီလိုဒီစကားစားပွဲကကျွန်တော်တို့ဘက်လည်းအားစစ်တပ်တွေကြီးကအနေအပေါ်တော့တော့တော့ဆယ်အခါနဲ့ခမရတဲ့ဗာညာဘော်ရီယာနေပြီးတော့ဒေတာနေစဉ်နဲ့အများနေစဉ်လို့ပြောတယ်ဒီနေ့လည်းဒီနေ့လည်းတော့ပြောတယ်တော့ရွာတွေလည်းဟိုရက်တက်ပြတာပေါ့ဗျာအဲ့လိုဟာမျိုးတွေရောအများကြီးရှိတယ်နေ့တိုင်းလူရှိတယ်ကြောင့်
lo. Tine tema, ee urine, PDF de ye, pure se ye regale, pomia la re lo. ISP miamaga, topian tavare. ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။